남자를 지수미아이 때마이시 좀 비어 더미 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 고와야 며칠 지아를 지수미아이 때마이시 더미가 라셔오는 미치미가 지아무 바오시 디라우시 디라셔오가 이내가 지아바시 더미 나 더미 나 퇴퇴네 이비요리를 앞에 잡아 오늘 며칠 마이시 ဒီဆရာလေးဝင်နေပေါ့เนาะဒီဗီဒီယိုလေးကိုအဲ့ဒီကဘယ်လိုမျိုးရပြီးရဲခဲ့တာလဲသမီးကဒီဒီရင်လေးကိုကြည့်ပြီးတော့မမတုံးဆမ်းမဆင်ရဲ့ဒီအိုက်ကင်းကိုတော့ဘောကြလို့ဒီအမေပြောဆောင်လိုက်တာကိုသမီးဒီလီဆရာလေးကဝေရပြတဲ့တော့မတင်လိုက်တာပါရှင်ရင်သေးစကားရဲ့မှာကြိုက်တာအများကြီးရှိတဲ့တဲကသမီးကဘာလို့ဒီစီနီကရိုက်တာကိုရွေးချယ်ခဲ့တာလဲမမတုံးမမသမီးမမတုံးဆကိုတော့ဘောလဲချတဘောကြလို့ပါရှင်ပြီးတော့မမတုံးဆနဲ့ဒီစီနီတကယ်ဘာမြတ်တကယ်လိုက်ပါပါရှင်ပြောပြီးလဲပြင်ပါရှင်အဲ့ဆိုပုံမမတုံးဆရဲ့ဒီကြိုက်တာလေးပြောထားလိုက်တာပါရှင်သမီးအားရင်သေးစကားအမြဲကြီးဖြစ်လားအမြဲကြီးဖြစ်ပါရှင်စကားရရဘသူတွေကိုအကြိုက်ဆုံးလဲမမကသူဆမမဆင်းနေတိုက်ဆုံးပါရှင်သမီးအားဘာလို့ကြိုက်တာလဲမမကသူဆဆမမဆင်းလीကတေယောဆနာတကယ်ပြင်လို့ပါရှင်သမီးလေးအားအရင်ကကလေးတေယောဆောင်အောင်လုပ်ခဲ့ဘူးလားလုပ်ခဲ့ဘူးပါရှင်သမီးလေးကအနုပညာပိုးအဖြစ်ပါတော့တေယောဆောင်မသမီးလုပ်ချင်လားလုပ်ချင်ပါရှင်ဝတ္တနာပါသလားပါသလားပါရှင်တေးဥဆောင်ပြပြမှုအရင်လောက်တက်မှုတွေကြောင့်ကလေးတေးဥဆောင်လို့ပုကန်းလန်းလာရင်ရောတမီးကလုတ်ချင်ပါသလားလုတ်ချင်ပါရဲ့ရှင့်တမီးနောက်ထပ်တင်တဲ့ဗီဒီယိုလေးလည်းအပြင်ကြပါအောင်လို့ပြောချစ်ပြောလဲဝိုင်းရမီးကြပါအောင်လို့ပြောချင်ပါရဲ့ရှင့်တမီးကအခုလက်ရှိမှာမနေတာလဲမြက်ဒီမီမနေပါရဲ့ရှင့်တမီးကအခုကျောင်းဖက်နေတန်းတက်နေတာလဲရှင့်တမီးကဘယ်သူတက်နေပါရဲ့ရှင့်တမီးကိုမမတို့ကနေပြီးတော့ဒီစင်တီဂရိုက်တာလေးတေးဥဆောင်ပြပါအောင်ဆိုရင်တမီးကတေးဥဆောင်ပြပေးမှာလားပြန်ပါမယ်ရှင့်你弄不要你弄得不得要我们不要谁要哼地带